ကျွန်တော်အောင်နဂေါ် audio center အနေနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့ကျွန်တော်တို့ဒီအောင်နဂေါ်ကနေတာတင်သွင်းထားတဲ့ project တွေဟာတစ်ခုဖြစ်တယ်ပေါ့နော်။ကျွန်တော်ဒီ FTV brand နဲ့ကနေကျွန်တော်မိတ်ဆက်ပေးသွားမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်မိတ်ဆက်ပေးမဲ့ brand ကတော့အခုဒီဘေးမှာရောက်ရှိနေပြီ။သူရဲ့ model လေးတွေကတော့ FTV တွေကထွက်ရှိထားတဲ့ YouTuber 5နဲ့ YouTuber 1ကိုအသေးစိတ်မိတ်ဆက်ပေးမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့အစားဆုံးလေးကြည့်လိုက်အောင်ကျွန်တော်အခုမိတ်ဆက်ပေးမယ်ဒီ FTV YouTuber 5နဲ့ YouTuber 8ဟာဆိုရင်တော့ကျွန်တော်တို့ဒီ YouTuber 5ထဲမှာဆိုလဲဒါ web တော်တော်ကြီးတယ် YouTuber 8ထဲမှာဆိုရင်တော့ဒါပြောမစို့သူကတော့ web ကိုမှ 1100 web နဲ့ကျွန်တော်တို့တော်တော်လေးကိုအတန်အတွက်ပိုင်းကျွန်တော်တို့တင်းရင်းနဲ့ဒါ model ဖြစ်ပါတယ်ပေါ့နော် okay အဲ့တော့သူရဲ့ဒါအတွင်းပိုင်းလေးတော့ကျွန်တော်ရင်းရှင်းပြပေးခြင်းပါတယ်သူရဲ့အတွင်းပိုင်းကတော့ကျွန်တော်တို့ဒီ YouTuber 5ထဲမှာဆိုရင်တော့ကျွန်တော်တို့ wine site ကကျွန်တော်တို့ speaker wine site ပေါ့နော်ဒီ15လက်မနှလုံးပါတယ် height လုံးပါတယ်အဲ့ဒါကိုမှ speaker wine site က15လက်မကို5 site 4လက်မလောက်ထားပြီးတော့ height ကတော့ကျွန်တော်တို့3လက်မနဲ့လုပ်ပေးထားပါတယ်။အဲကြောင့်မဆိုတော့ကျွန်တော်တို့ဒီ outdoor တွေမှာလုံးဝအပြင်သုံးလို့ရအောင်လုပ်ပေးထားတယ်။ကျွန်တော်တို့ဒီ speaker quality site နဲ့ height တွေဖြစ်တယ်။ watt အနေနဲ့ရောတလုံးကိုကျွန်တော်1100တွေပါရှိသွားမှာဖြစ်တယ်ပေါ့နော်။ watt 1100ကျွန်တော်တို့လေးဒါပြင်းတဲ့အနေထားကိုတွေ့ရတယ်။16လက်မတွေမှာပါရလို့ watt watt မျိုးတွေပေါ့နော်။ line size က220 mm နဲ့ quality site 4လက်မနဲ့ဒါပါရှိမှာဖြစ်တယ်။ height ကတော့ကျွန်တော်3လက်မနဲ့ပါမှာဖြစ်တယ်ပေါ့နော်။ပြီးတော့သူ့ရဲ့ကျွန်တော်တို့အိမ်ကုန်ပိုင်းပေါ့နော်။အိမ်ကုန်ပိုင်းမှာဆိုရင်လုံးဝကျွန်တော်တို့ဒီထပ်သားအစ်စ်ကိုသုံးမိထားတယ်ထပ်သားအစ်စ်ကြမှာကျွန်တော်တို့ဒါနေဘူးခံရေစိုခံမယ်အောက်ထိုးတွေမှာလုံးဝဒါအပြင်အကျန်းချသုံးလို့ရမှာဖြစ်ပါတယ်နော်ဟုတ်ကဲ့ပါအဲ့တော့သူ့ရဲ့ဒီဇိုင်းမှာအကြည့်ပဲဆိုရင်လည်းကျွန်တော်တို့လုံးဝဟိုတသက်သက်ရရနဲ့စကားပိုင်းကကစတောင်းအောင်နေနေသူ့ရဲ့လည်းဟိုတွေ့ရတယ် FTV ရဲ့ဒီသူ့ရဲ့ brand identity အတိုင်းပေါ့နော်လုံးဝမားမယ်ကောင်းအောင်မယ်ဆိုတော့သူရဲ့ဒီ brand အတိုင်းပဲသူတို့ပစ္စည်းအနေထားကလုံးဝမာတယ်အတန်နောက်ပိုင်းမှာလည်းလုံးဝဒါပြတ်သားပြီးတော့တင်းရင်းတယ်လို့တွေ့ရပါတယ်เนาะအဲ့တော့ကျွန်တော်နောက်ပိုင်းညမှာလည်းအတန်လေးဒါဆန်းပေးသွားပါအောင်မယ်အတန်တွေလေးကိုပေါ့เนาะအဲ့တော့ဘေးမှာဆိုလက်ကင်ပိုင်းလေးတွေကျွန်တော်တို့ထည့်ပေးထားတယ်လက်ကင်ပေါက်လေးတွေကျွန်တော်တို့ပါမယ်เนาะအဲ့သူရဲ့ဒီ jetted design ကိုတွေ့ရမယ်ပေါ့เนาะအင်ကုန်ပိုင်းမှာဆိုလုံးဝအထက်သားအစ်စ်ပြုတ်သားကကစားကျွန်တော်တို့ wine base paint ပေါ့เนาะတုံးတန်းရေစိုခံတဲ့ paint ကိုကျွန်တော်သုံးပေးထားတာဖြစ်ပါတယ်เนาะကျွန်တော်တို့ခုဒီ FTV ရဲ့ဒါနောက်မှာထူးခြားတဲ့အချက်လေးလေးချက်ပြောပါဆိုရင်ကျွန်တော်တို့ဒီ height တန်လေးတွေကိုပြန်ပြီးတော့သူက boost လုပ်လို့ရတယ်ပေါ့နော်အခုကျွန်တော်ဒီမှာပြရတဲ့အတိုင်းပဲနောက်ချက်ခွက်မှာသူပါရှိတာဖြစ်ပါတယ်အဲကျွန်တော်တို့ height တန်လေးကိုပြန်ပြီးတော့ boost လုပ်ချင်တယ်ဆိုလို့ရှိရင်ဒီဘက်ကကျွန်တော် HF ကိုတစ်ချက်ရွှေ့ပေးရမှာပေါ့နော်ဒီထဲမှာကျွန်တော်တို့ရထားတဲ့အတိုင်းပဲ HF height ကိုရွှေ့ပေးလိုက်မယ်အဲဆိုသူကအနည်းငယ်ကျွန်တော်တို့ height တန်ကိုပြန်တက်ပေးသွားမယ်ပေါ့နော်အဲကျွန်တော် ADK ကိုနည်းနည်း gain မြင့်ပြီးတဲ့သဘောပေါ့နော်ဒီဘက်ကလိုးကိုရွှေ့လိုက်မယ်ဆိုရင်တော့ကျွန်တော်ဒီ height ကိုboost မလုပ်ဘဲနဲ့ပုံမှန်အတိုင်းဖွင့်တဲ့အတိုင်းလေးကျွန်တော်ပါရှိမှာဖြစ်ပါတယ် YouTuber 58လေးတွေကိုထပ်ပြောကြည့်ပါမယ်နော် YouTuber 1ကတော့ကျွန်တော် session လက်မှာ subwoofer ဖြစ်တယ် session လက်မှာကိုကျွန်တော်တို့တစ်ဖက်ကိုနှလုံးစီပါမှာဖြစ်တယ်ပေါ့နော်အဲ့တော့သူက wack ကတော့ပုံမှန်1100ပဲ quiet set လေးလက်မှာနဲ့လာမှာဖြစ်တယ် session ကိုမှာဒါပေမဲ့သူရဲ့ quiet သားတွေပြီးတော့တန်လိုက်သားတွေဒီ spider ဒီအရွက်သားတွေကကောင်းမွန်တာဖြစ်တဲ့အတွက်1100မှာတင်ဟိုတော်တော်လေးကိုဒါကောင်းမွန်တာကိုတွေ့ရတယ်ခဏနေကြတယ်ကျွန်တော်အတန်တော်လေးစမ်းမိသွားမယ်နည်းနားထောင်ကြည့်လို့ရတယ်ပေါ့နော်ပြီးတော့အင်ကုန်ပိုင်းမှာလည်းကျွန်တော်တို့ဒီ25အတိုင်းပဲလုံးဝအထက်သားအစ်စ်ကိုသုံးထားတယ်ဒီစကားပိုင်းမှာဆိုလည်းကျွန်တော်တောင်းအောင်တင်းတင်းရှေ့ရပြီးတော့ဒီကောင်းမွန်တဲ့ speaker ကကျတော့ဒဲပုံစံတိဆောက်ထားတယ်ဒဲပုံစံဆိုအတန်လုံးကြီးမယ်ပြင်းမယ်အတန်ဟိမ့်မဲ့ဘက်ကိုသွားတယ်ပေါ့နော်အီးဆက်သုံးခြင်းလားအတန်ပြင်းမဲ့သွားကျင်တာသွားလို့ရတဲ့နေသားရှိပါတယ်။အင်ကုန်ပိုင်းကိုကြည့်မဲ့ဆိုရင်လုံးဝထပ်သားအစ်စ်နဲ့ကျတော့ compact design ပေါ့နော်။ Dual 8ထဲမှာတော်တော်လေးကိုကျစ်တဲ့လို့တွေ့ရတယ်။ပြီးတော့လက်ပေးကလက်ကန်ခိုင်းနေတဲ့ကစားမားရတာလုံးဝ easy ဖြစ်စေတယ်ပေါ့နော်။ Okay ။အဲ့တော့ဒီကောင်လေးတွေကတော့ကျွန်တော်တို့တကယ်ကိုဒီ Dual 5 Dual 8တွေထဲမှာကောင်းကောင်းကြီးလေးကြိုက်တယ်။ Every brand မှာကြိုက်တဲ့လူတွေဆိုတော်တော်လေးကိုဒါကြိုက်တွေ့မယ်လို့ညွှန်လင်းပါတယ်နော်။ဟုတ်ကဲ့ပါ။အဲ့တော့ကျွန်တော်သူ့ကို Mount Amplifier လေးပါကျွန်တော်ဒီထဲမှာမိတ်ဆက်ပေးလိုက်ခြင်းနဲ့ပေါ့နော်။အဲ့တော့သူ့ Mount Amplifier ကကြတော့ကျွန်တော်ဒီ ADK ထဲထွက်ရှိထားတဲ့ကျွန်တော S 1600 series ကဒါ2ကတော့ကျွန်တော်သူ့ဟာသူ့ကိုဒါ218ကို Mount ပေးမှာဖြစ်တယ်ပေါ့နော်။အဲ့ပြီးတော့ဒီ S 900 series ကတော့ဒီအပေါ်က FTV U215 ကို Mount ပေးတော့မှာဖြစ်ပါတယ်။အဲ့ပြီးတော့ဒီ N နေရာကတော့ကျွန်တော်တို့ Class TD ဖြစ်တဲ့အတွက်အတန်တော့ပိုင်းမှာလုံးဝကြစ်လိပြီးတော့ဒါရှင်းလင်းတဲ့အတန်ကိုဒီနေ့ရင်းရရှိမှာဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့တော့အတန်တော်လေးကိုတစ်ချက်တော့နားထောင်ကြည့်လိုက်အောင်
တန်တော်လေးညောင်းအောင်ပြီးပြီဆိုတော့ကျွန်တော်သူ့ရဲ့ဒီဇင်းလုံးလေးတွေကိုပြောပြပေးချင်ပါတယ်ပေါ့နော်အဲ့တော့ဒီအပေါ်က215ရဲ့ဇင်းလုံးက55သိန်း5000ဆက်ဖြစ်ပြီးတော့ဒီအောက်က218ရဲ့ဇင်းလုံးက58သိန်း5000ဆက်ဖြစ်ပါတယ်ဒါကတော့ဇင်းလုံးတွေကကျွန်တော်အချိန်နဲ့မျှကျွန်တော်ဇင်းလုံးအပြောင်းလဲရှိနိုင်ပါတယ်ပေါ့နော်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ဒီ FPV brand လေးတွေကိုကျွန်တော်စီမှာဒါလာရောက်ဝေယူနေပါပြီစမ်းသပ်ချင်တာပဲရှိရှိကျွန်တော်တို့ရဲ့ showroom 1ပေါ့နော်အခုဒါကျွန်တော်တို့စမ်းသပ်နေတဲ့ area showroom 1မှာဒါရောက်အသေးစိတ်စမ်းသပ်လေးလာနိုင်တယ်စိတ်ကြိုက်ကိုဒါစမ်းသပ်ပြီးတော့လေးလာဝေယူနိုင်ပါတယ်ဟုတ်ကဲ့ပါအဲ့တော့နောက်ထပ်ကျွန်တော်ဒီ product video လေးကိုလည်းညံလည်းမိတ်ဆက်ဖို့ရှိပါတယ်နောက်ထပ် video မှာပြန်လည်းဆုံတွေ့ပါမယ်အားလုံးရေးကြည့်ပါမယ်